H1N1 virus ကူးစက်ခံရတဲ့လူနာ၈ဦးထပ်မံတွေ့ရှိခဲ့ပြီးသေဆုံးသူ၁၆ဦးရှိလာတယ်လို့ကျန်းမာရေးနဲ့အင်္ဂါစားဝန်ကြီးဌာနကဩဂတ်စ်လ9ရက်နေ့ညပိုင်းကထုတ်ပြန်ခဲ့တဲ့သတင်းထုတ်ပြန်ချက်အရသိရပါဗျ။ရာသီတုပ်ကွေးရောဂါစီးဆင်းတဲ့ influenza A H1N1 PDM09 ဖြစ်ပွားမှုနဲ့ပတ်သက်ပြီးကျန်းမာရေးနဲ့အင်္ဂါစားဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အမှတ်စဉ်15အရဩဂတ်စ်လ6ရက်နေ့မိုးလွဲ2နာရီကနေဩဂတ်စ်လ9ရက်နေ့မိုးလွဲ2နာရီအထိ24နာရီအတွင်းတန်တရားလူနာ22ဦးကိုဓာတ်ခွဲဆန့်သက်စစ်ဆေးခဲ့ရာ H1N1 virus ကူးစက်ခဲ့ရသူလူနာ၈ဦးထပ်မံတွေ့ရှိခဲ့တယ်လို့သိရပါဗျ။ဒီစီးရင်တွေအရဇူလိုင်လ21ရက်နေ့ကနေဩဂတ်စ်လ9ရက်နေ့မိုးလွဲ2နာရီအချိန်အထိပြင်းထန်အသက်ရှူလမ်းကြောင်းရောဂါနဲ့ဆေးရုံတရကူးသခဲ့ရတဲ့လူနာစုစုပေါင်း409ဦးအနက် H1N1 ရောဂါပိုးတွေ့ရှိခဲ့တဲ့လူနာ154ဦးအထိရှိခဲ့ကသေဆုံးသူစုစုပေါင်းကတော့16ဦးရှိခဲ့တာဖြစ်ပါတယ်ဒါအပြင်ဩဂတ်စ်လ9ရက်နေ့မိုးလွဲ2နာရီအချိန်အထိရန်ကုန်မြို့မြောက်ကလာပါမြို့နယ်မှာရှိတဲ့ဝေဘာကီအထုခုစေယုံကြီးမှာ H1N1 ရောဂါပိုးတွေ့ရှိပြီးအတွင်းလူနာအဖြစ်တရားကိုသမှုခံယူနေရသူ19ဦးနဲ့တခြားတိုင်းဒေသကြီးနဲ့ပြည်နယ်စေယုံကြီးတွေမှာ H1N1 ရောဂါပိုးတွေ့အတွင်းလူနာ43ဦးစုစုပေါင်းလူနာ62ဦးကိုဆက်လက်ကုသဆောင်ရှောက်မှုပြုလုပ်ပေးလျက်ရှိပြီးအများစုဟာရောဂါသက်သာလျက်ရှိရလို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်မှာပါရှိပါရယ်ဒါအပြင်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနအနေနဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာရှိတဲ့ဆေးရုံကြီး18ရုံမှာပြင်းထန်အသက်ရှူလမ်းကြောင်းရောဂါနဲ့ဆေးရုံတယောက်ကုသမှုကိုဆန်းစစ်ခဲ့ရာအဲ့ဒီရောဂါနဲ့ဆေးရုံတယောက်ကုသမှုကျဆင်းလာခဲ့တယ်လို့သုံးသပ်တွေ့ရှိကြောင်းထုတ်ပြန်ချက်မှာပါရှိပါရယ်